မာသီမိုကနင်းသားမလို့ဝတ်မလာခင်အဲ့ကောင်တိမ်မာမဟုတ်ဘူးလို့ပြောလိုက်တဲ့အတွက်တိတ်သူကသင်္ဘောပေါ်တက်သွားပြီးပြန်လာရေးဆက်ပြစ်ကြရင်ရေထဲပြုတ်ကျသွားခဲ့ပါတယ်လောကပြန်လို့လာချိန်မှာမာသီမိုကသူမကိုတေလောက်အောင်ပြစ်ချင်ပေမဲ့သူမကိုဆုံးရှုံးမခံတဲ့ကြောင်းပြောလိုက်ကလောကဘက်ကဇလန်းဆလာရဲ့အတွက်မာသီမိုကသူ့ကိုဒီလိုထက်မကစားဖို့ပြောလိုက်ပါတယ်လောကလည်းဒီတစ်ခါအတီးပြေချောင်းပြောကနှစ်ယောက်သားမွေထိမွေမမွေနှကောင်အားဆိုပြီးသင်္ဘောနေရာနဲ့ပွဲချင်းကြပါတော့တယ်ဒီလိုနဲ့နှစ်ယောက်သားဆက်ဆံရေးအဆင်ပြေလာကြပြီးလောကသူမထက်လို့ကျင်သေးကြောင်းပြောလိုက်ပေမဲ့နောက်တနိုင်နေရင်သူတို့ဘောပါလီသွားကြမှာဖြစ်ကြောင်းမာသီမိုကပြောလိုက်ပါတယ်လိုအပ်တဲ့ဝေစားရေးပြင်ဆင်ကြပြီးနှစ်ယောက်သားပါတီကိုရောက်လာကြပါတယ်ပါတီမှာချစ်ချီနူတိတိတူနေကြတော့မာသီမိုရဲ့အဆက်ဟောင်းအန်နာဆိုသူရောက်လာကအက်ကမောက်ပြစ်မယ်လို့မာသီမိုကိုပြောသွားပါတယ်မာသီမိုကသူအန်နာကိုလောစီစီလီဖန်ကောက်ခံခဲ့ရတဲ့အနီးမှာပဲအဆက်ဖြတ်ခဲ့ကြောင်းရှင်းပြပါတယ်လောကလည်းမိမောက်တာဝန်တိုင်းတဝင်းတို့ကထွက်သွားပါတော့တယ်ဒီတော့လည်းမာသီမိုကလိုက်ချော့ကချော်ပြီးတဲ့နောက်မှာတော့သူမမိဘရင်နဲ့တွေ့ဖို့ပိုလဲကိုလေးစီစဉ်ပေးထားကြောင်းပြောလိုက်တဲ့အတွက်365ရက်မပြည့်သေးပဲသူမကိုပြန်လို့ပေးရထင်ပြီးစားလို့မွာသေးရဲ့လောကလည်းဦးကျော်ကြောင်ဖြစ်သွားရပါတယ်မာသီမိုကသူလည်းသူမနဲ့တူအဲ့ဒီမှာရှိနေမှာဖြစ်ပြီးသူမကိုရမ်းချေကြောင်ပြောလိုက်ပါတယ်